ထိုင်းပေးလို့ရတယ်6သိန်းရောရတာမနေ့ကဆိုအဲ့3သိန်းကသူ့တော့ကအလကားရရပုံစံဖြစ်သွားတာကွာတည်ရမှာသူဖုန်းလဲပြောင်းဝင်မှာမဟုတ်မှန်လဲမှာမဟုတ်အစတည်းကသူကအဲ့ဖုန်းဘာမှလုပ်ဖို့ရွေးချက်မရှိဘူးတည်ရမှာကျော်ကြီးကသူ့ဖုန်းတစ်ဝယ်မှာထင်လို့သူပေးလိုက်တာသူကတောင်းတာ5သိန်းလောက်တောင်းတာပြန်ဟုတ်လားငါ့အခုပေါ်ငါမပြောချင်ဘူးအဲ့လိုကြောဩသူကအဲ့ဒါအသိလောက်ကတော့မလုံးနဲ့ကွလေကိုရွယ်ဖုန်းကအဟောင်းကြီးအဲ့ဒါမယ်ကျော်ကြီးကမေးရဖုန်းကဘာလို့ရှိရဲတဲ့ဟောတယ်ဖုန်းကဝေးတာကြာပြီလူလဲ9နှစ်လောက်ကဘာညာပြောပြီးတော့ဘူးဆိုရင်5သိန်းလောက်တန်တယ်အဲ့ဖုန်းကစုပ်ကြီးကိုဘယ်လို9သိန်းတက်မှာအဲ့ဘူးဆိုရင်5သိန်းဒီရော5သိန်းလောက်တော့ရှိမှာပေါ်တယ်ဗလေပြည့်တယ်ဟုတ်တယ်မလားဟုတ်တယ်တော့ကိုကြီးပါငါ့ကိုရှင်းနေကြာပြီပါကြာလူငါမလိုက်ဘူးဟုတ်လေအဲ့ဒီကျော်ကြီးကသူကစဉ်းစားတယ်အဲ့သိန်းချလိုက်ပါငါ3သိန်းပြီးပြီပါညာအဲ့ကသူ့ဖုန်းကအဲ့မှာသူ3သိန်းခွဲလောက်ပေးရင်တော့သူတန်တယ်ပြောလို့ရတယ်တရားမှာ။နယ်တော့ကွာဖုန်းလေးပြတ်တယ်ဆိုတော့3သိန်းခွဲလောက်ပေးလိုက်ပေါ့တရားမှာ။ဘာမှဟုတ်တာလောက်တာမဟုတ်တာသူဖုန်းကလည်းအဲ့ဖုန်းကသူပါဝါဖွင့်မရလို့တိုင်းပြစ်ထားတာသူကလေရုံးမှတော့ခါလေးထားခဲ့သည်။ကိုရတော့အော်ပေးမယ်အချိန်မီစောင့်အောင်အဲ့လိုမှရှက်တောင်ရှက်တယ်တောင်းอ่ะမဟုတ်ပါပတ်စံ KB ကပေးလို့ဆိုလဲထားလိုက်တော့အပြင်ကရတော့ဒီကပေးတယ်လွဲလို့ရပါတယ်ဟောအေးလေခုထိလည်းမလွယ်တဲ့ဟိုသူအစားတွေကမတိုက်ဘူးဆိုငါတို့ကတောင်းကြလည်းမလို့ဘူးပါတည်ရမှာသူတိုက်မယ်လို့ပြောတာပြီလို့ငါတို့တောင်းတာဒီရောလည်းဘာမဟုတ်ပါဘူးတိုက်မယ်ဆိုတော့3သိန်းလဲအလကားရတာပါအေးလေငါတို့ကအဲ့ဒါကြောင့်ဟုတ်ပါငါတို့က2000လောက်ပေးနေတယ်ဒီရှေ့ဖြစ်ပါတယ်သူ9000တောင်းလိုက်တော့ငါတို့စတယ်သူလည်းသိပါတယ်ခွေဒီတာတန်သွားရနော်3သိန်းတန်သွားပြီအော်လည်းခွက်လေးရွှေ့มาနောက်ဟိုစုပ်လေးလုံးဝဲတာပို့ရရှာကိုရီတောက်တယ်ဆိုတာကိုရီးယားတကယ်လိုအပ်တဲ့ပစ္စည်းတွေတည်ရမလားမျက်မှန်မရှိမရဘူးအားကြောင့်မလို့သူကမရှိလဲရကျော်ဤသူမေးတာတဲ့ဟုတ်ပါပဲဝယ်ပါလဲပတ်ညာတော်ရအောင်လုံးင်းပြီးတော့အဲ့ဒါထက်ချီးမှလာပြီနော်သူကကျော်ရမသိဘူးပါတည်လားကျော်ရတော့ပြောကြလေခိုင်ဝါးပြီပေါ့လားဒါဘဲနဲ့ရှောက်လို့ရပြီနော်အေးမဟုတ်ဝဲချိုးရ